ာပါဒီပတ်အတွက် RFA သတင်းမဂ္ဂဇင်းအစီအစဉ်မှာတပတ်အတွင်းထူးခြားတဲ့သတင်းတွေနဲ့အတူဘင်္ဂလားဒေ့ရှ်ဘက်ထွက်ပြေးသွားသူတွေကိုစစ်စစ်လက်ခံရေးအပအဝင်အချက်စစ်ချက်ကိုနိုင်ငံသဘောတူတဲ့အကြောင်းအဖြစ်ရဲ့စာချုပ်လက်မှတ်မထိုးရသေးတဲ့ UNFC ကုလသမဂ္ဂနဲ့အစိုးရညီညွတ်ရေးကောင်စီကိုဆွေးနွေးနေတဲ့အကြောင်းမန္တလေးပြည်ဦးလင်းမြို့နယ်မှာတောင်သူတွေဆန္ဒပြကြတဲ့အကြောင်းအချင်းပြည်နယ်စစ်ဘေးဒုက္ခသည်စခန်းတွေမှာပုံလုံကြတဲ့မျိုးသမီးတွေအကြောင်းစတဲ့စိတ်ဝင်စားစရာအစီအစဉ်တွေကိုထုတ်ပြန်ပေးမှာပါခင်ဗျာမင်္ဂလာပါရှင်2019ခုနှစ်အောက်တိုဘာလနောက်ဆုံးပတ်အတွက်လွတ်လပ်တဲ့အာရှအသံ RFA ရုပ်မြင်သံကြားအစီအစဉ်ကိုအမေရိကန်ပြည်အောင်စု Washington DC မြို့ကနေထုတ်လွှင့်နေပါတယ်ကျွန်မဟိမာဆိုပါဟုတ်ကဲ့ပါကျွန်တော်ရဲစီသူကပါအခုပထမဆုံးတပတ်အတွင်းထူးခြားတဲ့မြန်မာသတင်းတွေကိုစပြီးတင်ပြပေးပါမယ်ခင်ဗျာရခိုင်ပြည်နယ်ပြည်ပကအတွင်းလူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့မြန်မာစစ်တပ်တာဝန်ရှိသူတွေကိုပိတ်ဆို့အရေးယူမဲ့အကြောင်းအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကအောက်တိုဘာလ23ရက်နေ့ကထုတ်ပြန်လိုက်ပါတယ်။အမေရိကန်အစိုးရအနေနဲ့တိမတိုင်ခင်ကတည်းကမြန်မာတပ်မတော်အပေါ်အကန့်အသတ်နဲ့ဆက်ဆံနေပြီးစစ်လက်နက်ပစ္စည်းရောင်းချမှုတွေကိုလည်းကန့်သက်ထားပါတယ်။အခုတက2008ခုနှစ်ချမှတ်ထားတဲ့ပိတ်ဆို့အရေးယူမှုဥပဒေ JAD အရမြန်မာစစ်တပ်ခေါင်းဆောင်တွေအပေါ်ပြစ်မှတ်ထားအရေးယူတာတွေပြန်ပြီးစတင်မယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီအရေးယူမှုအရအမေရိကန်ကကမကထလုပ်တဲ့အခမ်းအနားတွေမှာမြန်မာစစ်တပ်ထိတ်တန့်အရာရှိကြီးတွေကိုဖိတ်ကြားတော့မှာမဟုတ်တလို့ရခိုင်မြောက်ပိုင်းကစစ်စင်ရေးပါဝင်ပတ်သက်သူတွေအနေနဲ့အမေရိကန်အထောက်အပံ့နဲ့ပြုလုပ်တဲ့အစီအစဉ်တွေမှာပါဝင်ဆောင်ရွက်ခွင့်ပေးတော့မှာမဟုတ်ဘူးလို့လည်းဆိုပါတယ်။အမေရိကန်အနေနဲ့မြန်မာနိုင်ငံရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးနဲ့ရခိုင်ဒေသကပြဿနာတွေပြည်လည်ရေးအတွက်ဆက်ပြီးကူညီတော့မှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကအခုလိုထုတ်ပြန်လိုက်ပြီးနောက်အောက်တိုဘာလ24ရက်နေ့မှာပဲတမတော်ကာကွယ်ရေးဦးစီးချုပ်ယုံကလည်းသဘောထားတရထုတ်ပြန်လိုက်ပါတယ်။ရှိခိုင်းပြည်နယ်အရေးမှာလူအခွင့်အရေးလူသားချင်းစာနာထောက်ထားမှုစတာတွေကိုအကြောင်းပြပြီးနောက်ွယ်ကနေရည်ရွယ်ချက်ရှိရှိလှုပ်ဆောင်လာတာတွေဟာနိုင်ငံတော်လုံခြုံရေးနဲ့အမျိုးသားအကျိုးစီးပွားကိုထိခိုက်လာတဲ့အတွက်အထူးသတိထားစောင့်ကြည့်ကာကွယ်သွားဖို့လိုတယ်လို့အဲ့ဒီထုတ်ပြန်ချက်မှာပါရှိပါတယ်။ရှိခိုင်းပြည်နယ်မြောက်ပိုင်းမှာအောက်တိုဘာ25ရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးနိုင်ငံတကာအဖွဲ့အစည်းတချို့ပြည်ပနိုင်ငံတချို့နဲ့ပြည်ပသတင်းဌာနတချို့ဟာမမှန်ကန်တဲ့သတင်းအချက်အလက်တွေအပေါ်အခြေခံထားတဲ့သတင်းထုတ်ပြန်မှုတွေနဲ့မြန်မာနိုင်ငံအပေါ်ပြစ်တင်ဆွဆွဲပြောဆိုခဲ့ကြောင်းအာဆာဥဆောင်တဲ့အစွန်ရောက်ဘင်္ဂလီတွေရဲ့အကြမ်းဖက်တိုက်ခိုက်မှုဖြစ်စဉ်နောက်မှာရှုပ်ထွေးတဲ့အခြေအနေတွေသမိုင်းနောက်ခံတွေရှိတာကိုလေ့လာဖို့လိုအပ်ကြောင်းအကြမ်းဖက်တိုက်ခိုက်ခံရတဲ့နေမျိုးတွေမှာလုံခြုံရေးဆောင်ရွက်နေတဲ့တပ်မတော်သားတွေဟာဥပဒေကိုကျော်လွန်ခြင်းမရှိဘဲဥပဒေပေါင်းအတွင်းကသာလိုက်နာဆောင်ရွက်ခဲ့ကြကြောင်းအဝလာဖြစ်စဉ်နဲ့ပတ်သက်လို့တမတော်သားတွေအနေနဲ့ပေးရတဲ့တာဝန်တွေကိုဥပဒေနဲ့အညီဆောင်ရွက်ခြင်းရှိမရှိစုံစမ်းစစ်ဆေးနေပြီးတော့အရေးယူဖို့ရှိရင်တရားဥပဒေနဲ့အညီလှုပ်ဆောင်သွားမယ်လို့လည်းတမတော်ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ဘူးဒီတော်မောင်တော်ဒေတာမှာတည်ငြိမ်အေဂျင့်မှုအထိုက်လျောက်ရလာပြီးဖြစ်တဲ့အတွက်နေမြေရှင်းလင်းရေးဆောင်ရွက်နေတဲ့စစ်ကြောင်းတချို့ကိုစစ်တွေမြို့ကိုပြောင်းရွှေ့ပြီးထားရှိမယ်လို့တမတော်ကအောက်တိုဘာလ25ရက်နေ့ကထုတ်ပြန်ပါတယ်။အောက်တိုဘာ25ရက်နေ့ကစပြီးတမတော်စစ်ကြောင်းတွေနဲ့နေကြားဆောင်ရက်တပ်ဖွဲ့ဝင်တွေနေမြေရှင်းလင်းရေးဆောင်ရွက်ခဲ့ရမှာစက်တင်ဘာလ9ရက်နေ့နောက်ပိုင်းမှာထိတိမှုဖြစ်စဉ်ယော်နေလာခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ဘူးတိတော်မောင်နှံဒေတာမှာလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့နေမြေရှင်းလင်းရေးတွေကြောင့်အရက်သားတွေပေါ်ထိခိုက်မှုရှိခဲ့တယ်ဆိုပြီးကုလသမဂ္ဂအပအဝင်နိုင်ငံတကာအတိုင်းဝိုင်းကဖိအားပေးဆွဆွဲပြောဆိုတာတွေရှိနေပါတယ်။အခုလိုစစ်ကြောင်းတချို့ရုတ်သိမ်းလိုက်တာဟာနိုင်ငံတကာရဲ့ဖိအားတွေကြောင့်လည်းပါဝင်တယ်လို့အစိုးရအနေနဲ့ဒေတာတွင်ပြန်လည်ထူထောင်ရေးလုပ်ငန်းတွေလူလက်လက်ဆောင်ရွက်နိုင်ဖို့ဖြစ်တယ်လို့တက်မတော်အတိုင်းဝိုင်းကပြောပါတယ်။ဘူတိရမွန်နိုဒေတာမှာပြီးခဲ့တဲ့ဩဂုတ်လ25ရက်နေ့ကအာဆာအချမ်းဖတ်သမားတွေကနေကြားဆောင်ရေကင်းစခန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးနောက်တက်မတော်ကရခိုင်ပြည်နယ်မှာတပ်အင်အားတိုးချဲ့ပြီးနေမီရှင်းလေးဆောင်ရွက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာခေါင်းဆောင်ဖြစ်တဲ့အတွက်ရခိုင်ပြည်နယ်မြောက်ပိုင်းကအရေးကိစ္စနဲ့ပတ်သက်လို့ရာနှုံးပြတာဝန်ရှိတယ်လို့ငញ្ញန်ရေးနိုဗယ်ဆုရှင်ဘင်္ဂလားဒေ့ရှ်စီးပွားရေးပညာရှင်မိုဟာမက်ယူနော့ကပြောလိုက်ပါတယ်။ရခိုင်ရင်းနဲ့ပတ်သက်လို့စစ်တပ်ကသာနောက်ွယ်ကထိမ့်ချုပ်နေပြီးဒေါအောင်ဆန်းစုကြည်မှာလုတ်ပိုင်ဝင်မရှိဘဲဖြစ်နေတယ်ဆိုတဲ့ပြောဆိုချက်တွေနဲ့ပတ်သက်လို့အယ်ဂျာဇီရာသတင်းဌာနကမင်းမြန်မာမိုဟာမက်ယူနော့ကအခုလိုပြောခဲ့တာပါဒေါအောင်ဆန်းစုကြည်ဟာနိုင်ငံခေါင်းဆောင်ဖြစ်တဲ့အတွက်ရာနှုံးပြတာဝန်ရှိကြောင်းတကယ်လို့သူ့ကိုလုတ်ပိုင်ဝင်အပြေးဝမရအောင်စစ်တပ်ကထိမ့်ချုပ်ကန့်သက်ထားတယ်ဆိုရင်လည်းယာရုကနှုတ်ထွက်လိုက်တယ်လို့မိုဟာမက်ယူနော့ကပြောဆိုခဲ့ပါတယ်ဒေါအောင်ဆန်းစုကြည်ဟာရိုဟင်ဂျာတွေခံစားနေရတဲ့နဲ့ပတ်သက်လို့တခွန်းတပါတာမှမပြောခဲ့သလိုအပြစ်တင်သမျှကိုလည်းသူတူတည်းခေါင်းခံနေကြောင်းပြောတင်တာတွေကိုမပြောဘူးဆိုရင်ခေါင်းဆောင်မပြီးသားတဲ့အကြောင်းလဲမ
มูฮัมหมัดยูนโยกาเอจาซีราตินฐานะကိုပြောခဲ့ပါတယ်တိုင်းနာလက်နက်ကင်ဖွဲ့အားလုံးမပါဝင်တဲ့27ပင်လုံးညီလာခံဟာပြီးပြည့်စုံမှာမဟုတ်တယ်လို့အားလုံးမပါတဲ့အတွက်အခုထက်ပိုပြီးတိုင်းပြည်ညံ့တာဖို့ရှိတယ်လို့ SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးခွန်ထွန်းကပြောလိုက်ပါတယ်အော်တိုဘာလ26ရက်နေ့ကကျင်းပတဲ့ပါတီ29နှစ်ပြည့်အခမ်းအနားအပြီးမှာလက်ရှိညဉ့်ညဉ့်လုပ်ငန်းစဉ်ပေါ်သဘောထားကိုမြင့်မြတ်ရမှာဦးခွန်ထွန်းကအခုလိုပြောခဲ့တာပါဒေါအောင်ဆန်းစုကြည်ဥဆောင်ကျင်းပနေတဲ့27ပင်လုံးညီလာခံဟာတောချာဘာရယောဂတယ်လို့ဖြစ်နေတဲ့အကြောင်းညီလာခံကိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့၈ဖွဲ့သာတက်ရောက်နေပြီး UNFC အဖွဲ့ဝင်၄ဖွဲ့နဲ့မြန်မာပြည်မြောက်ပိုင်းက9ဖွဲ့အပါအဝင်ကျန်တဲ့အဖွဲ့ဝင်တွေမတက်ရောက်တဲ့အတွက်ညီလာခံဟာပြည့်ပြည့်စုံမှာမဟုတ်ဘူးလို့ဥက္ကွန်ထုံးကပြောပါတယ်လက်နက်ကိုင်ပြည်ပခါတွေကြောင့်တိုင်းပြည်အထင်သာနေပြီးစစ်မှန်တဲ့ဒီမိုကရေစီနဲ့စစ်မှန်တဲ့ရွေးကောက်ပွဲတွေကတဆင့်တက်လာတဲ့ဒီမိုကရေစီအစိုးရအမျိုးနဲ့သာတိုင်းပြည်ပြန်လည်ထူထောင်ရေးတည်ဆောက်ဖို့ရနိုင်မယ်လို့လည်းဥက္ကွန်ထုံးကပြောပါတယ်။ဒီခဏကိုတက်ရောက်လာတဲ့ NLD ပါတီဘိုးအတွင်းရေးမှူးအဖွဲ့ဝင်ဦးညံဝင်းကတော့ SND နဲ့ NLD ပါတီကြားမှာသဘောထားမတိုက်ဆိုင်တာတွေရှိနိုင်ပေမဲ့ငယ်ပေါင်းမိတ်ဆွေတွေဖြစ်တာကြောင့်မတူညီတာတွေကိုညှိနှိုင်းဆောင်ရွက်သွားနိုင်တယ်လို့လည်းပြောဆိုခဲ့ပါတယ်ခင်ဗျာ။ပြည်သူ့လွှတ်တော်ကပေးပို့လာတဲ့မြန်မာနိုင်ငံတော်လွှတ်တော်အဖွဲ့ဥရေချမ်းကိုအောက်တိုဘာလ26ရက်နေ့ကအမျိုးသားလွှတ်တော်မှာဆွေးနွေးရမှာကိုယ်စားလှယ်အများစုကကန့်ကွက်ဆွေးနွေးခဲ့ကြပါတယ်။ဒီဥရေချမ်းဟာပြည်နယ်နဲ့တိုင်းလွှတ်တော်တွေရဲ့လုပ်ပိုင်ခွင့်ကိုထိန်းချုပ်ဖို့ကြိုးစားတာဖြစ်တယ်လို့ရခိုင်ပြည်နယ်မင်းဆက်နာနယ်အမှတ်၄ကဦးကျော်ကျော်ကပြောပါရယ်။ဒါအပြင်ဒီဥပဒေချမ်းဟာပြည်နယ်နဲ့တိုင်းလွှတ်တော်တွေကအစိုးရဥပဒေတွေကိုထိန်းချုပ်ဖို့ကြိုးစားတာလို့လည်းဦးကျော်ကျော်ကဆိုပါရယ်။ဒီဥပဒေချမ်းနဲ့ပတ်သက်လို့ပါဝင်ဆွေးနွေးတဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်၈ဦးတွေက NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်၂ဦးကထောက်ခံဆွေးနွေးခဲ့ပါရယ်။တမတော်သား၂ဦးနဲ့တခြားကိုယ်စားလှယ်၄ဦးစုစုပေါင်း၆ဦးကတော့ဒီဥပဒေချမ်းဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့မကိုက်ညီတဲ့အကြောင်းဘ ਹੁ ချုပ်ကင်မှုစူးစမ်းတာဖြစ်တဲ့အကြောင်းဝေဖန်ဆွေးနွေးကြပါရယ်။ဒီဥရိချမ်းရပြည်တော်စုလွှတ်တော်တပ်တန်းနဲ့အညီဖြစ်မဲ့ဒီအဖွဲ့မှာဥက္ကဋ္ဌအဖြစ်ပြည်တော်စုလွှတ်တော်နာယကတိုင်းပြည်နယ်လွှတ်တော်ဥက္ကဋ္ဌတွေကအဖွဲ့ဝင်တွေအဖြစ်ဆောင်ရွက်ကြမှာဖြစ်ပြီးအစည်းအဝေးကိုတစ်နှစ်တစ်ချိန်အနည်းဆုံးကျင်းပရမှာဖြစ်ပါရယ်။ဒီဥရိချမ်းနဲ့ပတ်သက်ပြီးတော့အမျိုးသားလွှတ်တော်ဥပဒေချမ်းကော်မတီကကြားနာပြီးရင်လွှတ်တော်ကိုအစီရင်ခံစာပြန်ပြီးတင်သွင်းရမှာလည်းဖြစ်ပါရယ်ရှင်။ကျောက်ပူရည်နဲ့စိတ်ကန်းစီမံကိန်းနဲ့ပတ်သက်ပြီးတရုတ်နဲ့မြန်မာကြားအကျိုးအမြတ်ခိုးဝေမှုပြောင်းလဲသတ်မှတ်ဖို့စီစဉ်နေတယ်လို့သိရပါတယ်။အကျိုးအမြတ်ရာခိုင်နှုန်းတိုးမြှင့်ပေးဖို့တရုတ်ဘက်ကတင်ပြထားတဲ့အတွက်လက်ရှိအစိုးရရဲ့မူဝါဒအတိုင်းပြောင်းလဲသတ်မှတ်နိုင်အောင်ဆွေးနွေးနေကြတာလို့စီးပွားရေးနဲ့ကုသန်းရောင်းဝယ်ဝန်ကြီးဌာနလက်ထောက်အတွင်းဝင်ဦးကမောင်လင်းကပြောပါတယ်။အကျိုးအမြတ်ရာခိုင်နှုန်းတိုးမြှင့်မယ်ဆိုရင်တာဝန်ခံမှုအပိုင်းတွေပါတိုးလာမှာဖြစ်တာကြောင့်အဲ့ဒီအချက်တွေကိုပါထည့်သွင်းဆွေးနွေးနေကြတယ်လို့ပြောပါတယ်။မြန်မာဘက်ကပညာရှင်တွေဝန်ကြီးဌာနတာဝန်ရှိသူတွေဥရေရေးရကျွမ်းကျင်သူတွေပါဝင်တဲ့ကြောက်ဖြူအထူးစီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီနဲ့တရုတ်အစိုးရဘက်ကတင်တာအောင်ထားတဲ့ CITIC group တို့ဆွေးနွေးနေကြတာလို့ပြောပါတယ်။စီမံကိန်းနဲ့ပတ်သက်ပြီးတရုတ်ဘက်ကအကျိုးအမြတ်85ရာခိုင်နှုန်းနဲ့မြန်မာဘက်က15ရာခိုင်နှုန်းအဖြစ်ပြီးခဲ့တဲ့အစိုးရလက်ထက်ကသဘောတူထားခဲ့တာပါ။လက်ရှိမှာတရုတ်ဘက်က80ရာခိုင်နှုန်းရဖို့အဆိုပြုထားတယ်လို့အထူးစီးပွားရေးဆောင်ကော်မတီဒုဥက္ကဋ္ဌဒေါက်တာဦးမောင်ကိုကိုကာဘီရိုက်တာသတင်းဌာနကအော်တိုဘာလ18ရက်နေ့ကဖော်ပြထားပါတယ်။ဝန်ကြီးဌာနလက်ထောက်အတွင်းဝင်ဦးကမောင်လင်းကတော့ရာဂိုင်နှုန်းဘယ်လောက်တတ်မှတ်တယ်လို့ဆိုတာအတိမပြည့်ရသေးဘူးလို့ RFA ကိုပြောပါရခင်ဗျာမတရားသင်းဆက်သွယ်မှုနဲ့တက်မတော်ကတရားဆက်ဆိုထားတဲ့မုံငူးမျိုးနဲ့နှစ်ချင်းခရင်ရဲ့အသင်းဥက္ကဋ္ဌ UDD နောင်လတ်နဲ့သင်းအုပ်ဆရာဦးလမ်ကျော်ကမ်ဆိုင်တို့ကိုအော်တိုဘာလ28ရက်နေ့မှာလာရှုံမျိုးနဲ့တရားရုံးကနှစ်ရှည်ထောင်ဒဏ်တွေချမှတ်လိုက်ပါတယ် UDD နောင်လတ်ကိုမတရားသင်းဆက်သွယ်မှုဥပဒေအပအဝင်ပုံမှန်3ခုနဲ့ထောင်ဒဏ်4နှစ်3လချမှတ်လိုက်ပြီးတော့ဦးလမ်ကျော်ကံဆိုင်ကိုတော့မတရားသင်းဆက်သွယ်မှုဥပဒေပုံမှန်အပအဝင်ပုံမှန်နှစ်ခုနဲ့ထောင်ဒဏ်2နှစ်3လချမှတ်လိုက်တာလို့သူတို့နှစ်ဦးရဲ့အမှုကိုလိုက်ပါဆောင်ရွက်ပေးခဲ့တဲ့ရှေ့နေဒေါ်အောင်ခမ်းမိုင်ကပြောပါရယ်နှစ်ယောက်စလုံးကိုမတရားသင်းဆက်သွယ်မှုပုံမှန်စက်ခွန်1အရာအလုံးနဲ့ထောင်ဒဏ်2နှစ်စီပို့ကုန်သွင်းကုန်ဥပဒေပုံမှန်8အရာထောင်ဒဏ်3လစီချမှတ်လိုက်တာဖြစ်ပြီးတော့ UDD နောင်လတ်ကိုအသက်ရေဖြတ်မှုပုံမှန်5အရာအရာနှစ်နှစ်ထပ်ပြီးတော့ချမှတ်လိုက်တာဖြစ်ပါတယ်သူတို့နှစ်ဦးက2016ခုနှစ်ဒီဇင်ဘာလကတက်မတော်နဲ့မြောက်ပိုင်းမဟာမိတ်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့ပတ်သက်လို့သတင်းထုတ်တွေကိုလိုက်လံပို့ဆောင်အပြီးဖမ်းဆီးခံခဲ့ရတာပါသူတို့ကမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကိုငွေကြေးထောက်ပံ့တာသတင်းပေးတာလူသစ်စုဆောင်းတာနဲ့မဟုတ်မမှန်ဝါဒဖြန့်နှားတွေပြုလုပ်တဲ့အတွက်ဖမ်းဆီးခဲ့တာလို့တက်မတော်ကသတင်းထုတ်ပြန်ထားပါတယ်ရှင်လွတ်လပ်တဲ့အာရှတန် RFA ရဲ့အပတ်စဉ်သတင်းမဂ္ဂဇင်းအစီအစဉ်ကိုထုတ်လွှင့်နေတာပါအခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်ပေးမှာပါရခိုင်ပြည်နယ်မြောက်ပိုင်းမှာဩဂုတ်လ25ရက်နေ့ကဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခတ်မှုတွေနောက်ပိုင်းဗ
เวลาเรื่องงานแบบทบีตัวดูเรื่องพิมพ์บีซีซีเล็กขนาดอีป่าวเองเช่าเสียจับกูอุดมบาลานั้นเสียเลี้ยนีกับจังหวัดเนี่ยในงานวันจีเซนซีเวมาตบดูเกจาวเลยท่าพี่ในงานลงจอยกันนั้นเนี่ยอุบังสมัยยี่น่าเลมุสาจงล้วนเนี่ยกูเลยเล่มยี่ตัวเกี่ยวเลยอารฟิดเรนดาวกูวิ่งกูเล็กกับติมพิอาท้าวเลยกันเนี่ยเป็นอะไรที่ปีเรียวันนี้เนี่ยเรามาสู้ยาปีเรียวันนี้ดูฮะในงานจ้าเนื้อสัตว์ลงจอยเป็นอะไรที่ในงานกูทบีตัวดูเรื่องกูเจ้าเล่ซีซีและขยันสายกิจการกูในการตรวจสอบสูนีบีตบตุนีเกจาราชบาร์เร่ตบตุนีจะเสียใจมาอยากให้บีในการในส่งข่าวตัวดูรีกูเขาอยู่ยินเนสเลนบีนั่นในงานตบตุนีจะกูอับปีเตอร์สามยาผู้เป็นอะไรที่ในงานกูทบีตัวเรดูรีกูส่วนไหนต่อมาส่งตรงเจ้าเล่เนียชาตานายด้วยอยากให้บีในด้วยปมเชนียาชีด้วยสามยาผู้เจ้าเล่เนียชาตายจิจาผู้ด้วยและท้าวสกุลนักคุณเนนวมาลาตบตุนีจะเนี่ยผู้เรียนโรงงานเผยเผยสิบบุมุ่ยเสวะเตรียมเงินเต็มสมุดได้เพียงยี่กูผู้วางสมัยผู้สารารีป่าวเหมาเร่ส่วนเว็บพิมาหน้าหนังงานตบตุนีจัดด้วยส่วนในยี่นายมุรีเนี่ยปัตตาบีตาวเวนชิดูริกาเทรนนาชินเวนพิโลเขวาเร่พิเรย์วุ่นยิ่งทนาเมียนตัวเวนอุตเอมยังอาทบีตัวตุริกูเปลี่ยนละคำบุกไอซานเน่เปลี่ยนเนียชาไรไอซาริการ์โรหนังงานอ๋อเซงาสั่นเล่เล่าสมาพิเดลูเทรนนาชินเวนมาเยาว์เร่อันนี้ยันเนปัตตาบีรอจันโรวาก็น่าดีอย่างนั้นเลยครับผมด้วยอินฟราสตรัคเจอร์ที่ที่ชอบพูดเรื่องรูปอะไรมาพิจารณาจันทร์รู้รีเซ็ตแมปแผนเลยที่ชอบพูดรูปอะไรแต่เราเนี่ยเราอาเซ่บอลีเนี่ยเราจีเกมยากูได้แต่จันทร์รู้สาวนี่เป็นเจ้าแต่เรียกเราเนี่ยที่มันชอบพูดแค่ปะเลยแต่จันทร์เลยพิจารณาพิจารณาลงรอดได้ที่มาจันทร์เลยเลขาตัวมันอุตส่าห์ดูนี่ทับอะไรเป็นอะไรที่ในงานกูจะเข้าไปในงานนี้ลูกว่างงานเดินโยทบีตัวเรือในงานการมีเดียรีเน่กุลาตมะกากะพบยาบียามาสุยาเปการอริยุดะโบซีเซตัวเมลูพิจารณาดูทั้งกูว่ากูจะต้องกูเนี่ยทว่าตุนีจันเน่ลักษณะเมลูพิจารณาไปในงานพิจารณามุกเงินธนาจิมูเชมูโจอังเทียมยังอ่ะยามาเป็นมาในทางการมังงานจังท้าวท้าพิจารณาดูรีกูพิจารณาขอมาพิบียามาในงานนั้นสุราเน่พิจารณาขอรามหอบุลูพิจารณาเนี่ยมาเป็นมาในทางเก็บบูเร่ท้าวท้าไคลูเน่ลูมยาที่จะไปได้ใครมุพิสินจาเป็นอะไรที่เป็นกูยากที่นี่ใจหายหายกูกูเป็นมาในทางเก็บท้าวท้ามังการลูซินจังขอเดลูมยาไปสิเนี่ยมาในงานด่าสุดเลยเขาจะนู้นจังขอรำมือกูทุกข์ใจสุดเราจะขอรำมือกูจำเป็นต้องมาเรียนปัตตาบีสงสารพ่อทบีบูเป็นอะไรที่ในงานกูเนี่ยมาสุยาเปกาต้องสู้ทารีลูปีเรียวันยี่ธนาเนี่ยรู้ไหมผู้เตรียมงานผู้รับเยาวาเร่มาในงานประกาศดีบีโรมาในสังสักข์โอ้โหแล้วในสังงานนี้มาจะขันดีเนี่ยมองรถดีดามาจำเป็นได้ขายเคเร่ไอเอเอสส่งยาจำเป็นไปอาบสาบเนาะอันนี้พ่อเอ๋อมาในงานส่วนนี้มาจำเป็นไปที่จีนยาทำดีเช่นบาร์เร่ตัวบาร์จำเป็นมุที่เช่นมาป่าวันบัดเดือดตัวเนี้ยอาเบกุนีตัวเนี้ยเอาเลยยี่ยูสามมุเนี่ยทั่วบีเต็งชาวนี้ตัวเนี้ยมีเส้นเอาเลยเป็นอะไรที่สังกัดไปกูเลือกจังไปกันมีเมียงตรงนั้นพอตัวก็ยังไปบุเลยสำหรับประกาศจังสู่แก่บ้านเป็นอะไรที่ในงานประกาศเลยพี่มูจูลงดูเลยแต่ยังไม่รันแน่กายหนุ่ยในสั่นเลี้ยบีเป็นเลวยากุมาลำคันดูเป็นอะไรที่ไปเนี่ยมีบัวมาเลยแต่ยังไม่เผยสิริตอนนี้ดูจำเป็นต้องมาเรื่องนี้ทางกุ้งพี่มามโหเดียจังกระดิบอยู่เลยลูกอุดมยังอาพี่ว่าเลยถ้าเป็นเจ้าเลี้ยนี้ชาไทยด้วยแล้วท้าวสักคนคนเนี่ยหนุ่ยมาล่ามาปูเรื่องโรงงานเผยสิบุตัวตุท้าพี่แม่ทบีตัวดูเรื่องเป็นเลยเขาอยู่ยี่เนี่ยปัตตาบีอธิษฐานกูนั่นไงสุอาจินสุนุยสมบูรณ์จามาเจ็บอะไรขมยาอาร์พีจูมินเนี่ยซีซั่นนี้กูอิชาเซตเซเว่นจูรูเนี่ยนิวส์กายส์จูรูริการีแต่เชนนี่ตัวเนี่ยอันอยู่จีชูในวันเลยแต่ในหน้าเนี่ยการีต้องจานีที่เนื่องจากซีซั่นนี้กูทุเรียนปีนี้บีสิ่งนี้มาทุเรียนเนี่ยอพัสเซนจูดันแมกซินซีซั่นกูแต่ในหุ่นนี้มาน่าจะทุเรียนปีนี้วันเลยอาร์พีอพัสเซนแต่ในแมกซินซีซั่นกูทุเรียนยาวาเช่นNCA ပြည့်ရဲ့စာချုပ်လက်မှတ်မထိုးရသေးတဲ့ UNFC ညွှန်တော်တိုင်းသားလူမျိုးများ Federal Council ကိုယ်စားလှယ်တွေဟာအောက်တိုဘာလ23ရက်နေ့နဲ့24ရက်နေ့တွေကအစိုးရငြိမ်းချမ်းရေးကော်မရှင်နဲ့ရန်ကုန်မြို့မှာတွေ့ဆုံဆွေးနွေးကြပါတယ်။အဲ့ဒီလိုဆွေးနွေးရမှာ UNFC ရဲ့အဆိုပြုချက်6ချက်ထဲကတပ်ပိုင်းဆိုင်ရာကိစ္စရပ်တွေကလွဲပြီးတော့ကျန်တဲ့အချက်တွေမှာသဘောတူညီမှုရရှိခဲ့တယ်လို့သိရပါတယ်။ RFA သတင်းနောက်မတ်တီမင်းစင်တင်ပြပါလိမ့်မယ်ရှင်။
ဆိုရအဖွဲ့ငြိမ်းချမ်းရေးကော်မရှင်နဲ့ UNFC ကဖွဲ့စည်းထားတဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့DPN တို့ဟာရန်ကုန်မြို့အမျိုးသားပြည်နယ်တင်မြင့်ရေးနဲ့ငြိမ်းချမ်းရေးဗဟိုဌာန NRPC မှာဒီနေ့ဒုတိယမြောက်နေ့တွေ့ဆုံခဲ့ကြပြီးဆုံးဖြတ်လိုက်တာဖြစ်ပါတယ်။ UNFC ကအဆိုပြုထားတဲ့အချက်၈ချက်ထဲကတော်တော်များများကိုသဘောတူညီချက်ရခဲ့ကြပြီးတပ်ပိုင်းဆိုင်ရာကိစ္စတွေနဲ့ပတ်သက်ပြီးဆွေးနွေးချက်မပြီးပြတ်သေးတာကြောင့်လာမယ့် November 10ရက်နေ့မှာထပ်မံဆွေးနွေးကြမှာဖြစ်ပါတယ်။ UNFC ကအဆိုပြုထားတဲ့အချက်၈ချက်ထဲကတက်နေရပြန်လည်နေရချထားရေးသဘောတူညီချက်အပိုင်းအတွက်နှစ်ဖက်သဘောတူညီချက်ရအောင်ထပ်မံဆွေးနွေးရအောင်မယ်လို့ဆွေးနွေးပွဲအပြီးကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာနိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဦးစောထေကပြောပါရယ်ဆွေးနွေးညီနိုင်တဲ့အစီအစဉ်ဆိုတာကပထမတစ်ပြည့်ကျွန်တော်တို့ဟိုတက်ပိုင်းဆိုင်ရာနဲ့ပတ်သက်တယ်အဲမှာမှာကျွန်တော်တို့ချိုးတင်သဘောတူညီချက်ရယူမယ်အစီအစဉ်နဲ့အာဂျင်နာနဲ့ပတ်သက်လို့မရှိရနေမှာဆွေးနွေးမှာအလုံးပေါင်း၁၀ချက်ရှိတယ်အဓိကကတော့ဟိုတက်နေရချထားရေးလို့ဘာလို့လဲပတ်သက်တဲ့ကိစ္စတွေတပိုင်းဆိုင်ရာကိစ္စနာမည် November 10ရက်နေ့မှာပြုလုပ်မယ်ဆွေးနွေးပွဲမှာတက်နေရချထားရေးအပိုင်းတွေကိုအဓိကဆွေးနွေးမှာဖြစ်တဲ့အတွက်အစိုးရတက်မတော်ပိုင်းနဲ့ DPN ဘက်ကတက်ပိုင်းဆိုင်ရာကိုယ်စားလှယ်တွေပါဝင်လာမှာဖြစ်တယ်လို့ပြောပါရယ် UNFC အစိုးပြုချက်ထဲမှာအပြစ်ခတ်ရဲစဲရေးဆိုင်ရာပူရဲဆောင်ကြည့်ရေးကော်မတီတစ်ရက်ကိုနှစ်ဖက်သဘောတူတဲ့နိုင်ငံတကာအစိုးရကိုယ်စားလှယ်တွေနဲ့ဖွဲ့စည်းသွားဖို့နဲ့NCA စာချုပ်မှာပါဝင်တဲ့အချက်တွေကိုဖောက်ဖျက်ကျူးလွန်ရင်းစောင့်ကြည့်ရေးအတွက်ဖြန့်ပြေးရေးကော်မရှင်ဖွဲ့စည်းပေးဖို့ဆိုတဲ့အချက်လည်းပါဝင်ပါတယ်။ DPN အဖွဲ့ပြောခွင့်ရပုဂ္ဂိုလ်နိုင်အောင်မင်းကြီးကပြစ်ခတ်တိုက်ခိုက်မှုရဲစဲရေးဆိုင်ရာပူရဲစောင့်ကြည့်ရေးကော်မတီ JMC ကိုအထောက်အပံ့အကူအညီပေးနိုင်ဖို့နိုင်ငံတကာကအကူအညီကိုရယူမယ်ဆိုတဲ့သဘောတူညီချက်ကိုရခဲ့တယ်လို့ပြောပါရတယ်။နိုင်ငံတကာအခက်ခဲတဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုဆင်းသူဆွေးနွေးဆုံးဖြတ်ချတာက GPT ဟို support platform နဲ့ပါမယ်ဆိုတော့ဒီကိုကနေတော့ဘူးစဉ်းစားထား GMC ဆက်ကျေးဇူးနိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနညွှန်ကြားမှုချုပ်ဦးစောထေကလည်းငြိမ်းချမ်းရေးဖြစ်စဉ်မှာနိုင်ငံတကာကပါဝင်ပတ်သက်မှုဆိုတဲ့အပိုင်းမှာနှစ်ဖက်သဘောတူညီချက်နဲ့ကြော်လာနိုင်ခဲ့ပြီလို့ပြောပါတယ် NCA အပြည့်ရဲ့လက်မှတ်ရေးထိုးပြီးနောက်ပိုင်းတက်နေရချထားရေးအပိုင်းတွေမှာနှစ်ဖက်ပဋိပက္ခတွေမဖြစ်စေလိုတဲ့အတွက်ခိုင်မာတဲ့သဘောတူညီချက်တွေကို UNFC ဘက်ကရလိုတဲ့သဘောရှိတယ်လို့ဦးစောထေကပြောပါတယ်။ Ceasefire ကိုကျွန်တော်တို့ကလက်မှတ်ထိုးပြီးတော့ဆက်ပြီးတော့ခိုင်မာအောင်လုပ်မယ့်အဆင့်ပေါ့နော်။နောက်ထပ်တိုက်ခတ်တိုက်ခိုက်မှုတွေမဖြစ်အောင်လုပ်တဲ့အဆင့်ကြတော့ TOR တို့ COC တို့ SOB တို့ဒါမျိုးတွေနဲ့ကျွန်တော်ဆက်လုပ်လုပ်တဲ့ဟာတွေကရေးတာစစ်ကူးနဲ့ရေးတာကြည့်ပြီးတော့လက်တွေမှာဖြစ်လာရင်ဘလိုကောင်းတဲ့ပုံလဲဖြည့်ရှင်းကြမယ်ဆိုတာနဲ့တွားတာအဲကောင်တွေကလည်း TOR တို့ SOB တို့ဆိုတာလည်းအချိန်နဲ့အမျှပေါ့နော်ပြန်ပြီးတော့ပြုပြင်ပြောင်းလဲနေရအဲ့တဘောအဲ့တော့တချို့လက်မှတ်ထိုးပြရတော့မှတချို့နေရာတွေမှာပဋိပက္ခတွေဖြစ်နေသေးတယ်ဆိုတဲ့အကျဉ်းအားရှိတယ်အဲ့အမြင်ကလည်းကျွန်တော်တို့ကဒါကဘာပေါ်မှာလုတ်တဲ့ ceasefire တိုင်းမှာလည်းဖြစ်နေဖြစ်တာရှိတယ်ဒါပေမဲ့ UNFC အပိုင်းကလည်းသူတို့ဝင်လာတဲ့အချိန်ကျရင်ဒါမျိုးတွေမဖြစ်အောင်ပေါ့နော်သူတို့ချိုးပြီးတော့ဟိုပြင်ဆင်ခြင်းတဲ့တဘောDPN အဖွဲ့နဲ့ငြိမ်းချမ်းရေးကော်မရှင်တို့ဆွေးနွေးခဲ့တဲ့15လကျော်ကာလအတွင်းဒီ9ကြိမ်မြောက်ဆွေးနွေးပွဲမှာကျင်းတဲ့အားရမှုရှိတယ်လို့ DPN အဖွဲ့ပြောခွင့်ရပုဂ္ဂိုလ်နိုင်အောင်မင်းကြီးကပြောပါရယ်။ဒါကြောင့်လာမယ့် November 10ရက်နေ့ဆွေးနွေးပွဲအပြီးမှာတော့ NCA လက်မှတ်ထိုးဖို့ရှိမရှိဆိုတာကိုအတိအကျအပြည့်ပေးနိုင်ပြီဖြစ်တယ်လို့နိုင်အောင်မင်းကြီးကဆိုပါရယ်။ဒါပြင်ဦးစောထေက NCA လက်မှတ်ထိုးဖို့ကြံနေသေးတဲ့အဖွဲ့တွေဖြစ်တဲ့မြောက်ပိုင်းကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့နောက်လာအတွင်တွေ့ဆုံဖို့ငြိမ်းချမ်းရေးကော်မရှင်ကဆက်သွယ်နေတယ်လို့ပြောပါရယ်။ဒါပေမဲ့ဝါခေါင်းဆောင်နဲ့ FPNCC အဖွဲ့အနေနဲ့တွေ့ဆုံမှာမဟုတ်ဘဲတစ်ဖွဲ့ချင်းဒါမှမဟုတ်နှစ်ဖွဲ့သုံးဖွဲ့အနေနဲ့သာတွေ့ဆုံမှာဖြစ်တယ်လို့ပြောပါရယ်။ရန်ကုန်မြို့ NRPC ရုံးမှာမနက်ဖြန်အောက်တိုဘာလ25ရက်နေ့ကစပြီးငြိမ်းချမ်းရေးကော်မရှင်နဲ့ NCA လက်မှတ်ထိုးထားတဲ့အဖွဲ့၈ဖွဲ့နဲ့NCA အကောင့်ထဲပုံမှုပြန်လည်သုံးသပ်ခြင်းခေါင်းစဉ်နဲ့ဆွေးနွေးပွဲကို၃ရက်ကြာပြုလုပ်သွားမှာဖြစ်ပါတယ်ရှင်လွတ်လပ်တဲ့အာရှတန် RFA ရဲ့အပတ်စဉ်သတင်းမဂ္ဂဇင်းအစီအစဉ်ကိုထုတ်လွှင့်နေတာပါမလေးတိုင်းပြည်ဦးလင်မြို့နယ်မှာတိမ်းဆဲခံရတဲ့မြေယာအရေးနဲ့ဖန်စီတရားဆွဲဆိုခံရတဲ့တောင်သူတွေလွတ်မြောက်ရေးအတွက်အော်တိုဘာလ23ရက်နေ့ကပြည်ဦးလင်မြို့မှာတောင်သူ300ကျော်ဆန္ဒပြခဲ့ကြပါတယ်။ RFA သတင်းတောက်မတ်တရီမင်းစင်တင်ပြထားပါတယ်ခင်ဗျာ။ဘယ်တော့ကတောင်သူများကမတရားကိုတရားကိုတည်နေမှု။အတင်းကြခံရသောတောင်သူလက်သမားများမြန်သောပြည်လွတ်မြောက်ရေး။ပြည်ဦးလ
င်မြို့နယ်အတွင်းစီမံကိန်းအကောင့်ထဲမဖို့နိုင်ခဲ့တဲ့ကော်ဖီနဲ့ပိုးစာစီမံကိန်းအတွက်တင်စီခံခဲ့ရတဲ့ကျေးရွာဆယ်ရွာကမူလပိုင်ရှင်တောင်သူတွေစုပေါင်းဆန္ဒပြခဲ့တာဖြစ်ပါတယ်ဆန္ဒပြသူတွေဟာ2013ခုနှစ်ကစပြီးအကြိမ်ကြိမ်ဆန္ဒထုတ်ဖော်တောင်းဆိုနေကြတဲ့တောင်သူတွေဖြစ်ကြပါတယ်ဒီတင်စီခံထားရတဲ့မြေယာကိစ္စကိုအစိုးရကအခုချိန်ထိပြေလည်အောင်ဖြေရှင်းမပေးနိုင်ဘူးလို့ဆန္ဒပြပွဲဦးဆောင်သူဦးလင်းထင်ဆိုးကပြောပါတယ်မြေအုပ်တွေလုံးလုံးလုံးနေတဲ့အညီသိမ့်မယ်ဆိုလို့ရှိရင်တောက်လျှောက်သိမ့်လို့ရနိုင်ပြီဒီချိန်ကနော်မြေအုပ်တွေပုံမှန်20နှစ်ပိုက်ခွဲကားကမှပါပြီးသားပါစီမံကိန်းကောင်တွေမပေါ်ဘူးဆိုသိမ့်လိုက်လို့ရပြီဒါတော့ဘာကြောင့်မို့မသိမ့်တာလဲအဒီပေါ်မှာကျွန်တော်တို့မေကူမေးကြဖြစ်နေပါဘူးတောင်တော်မတွေမတရားနေနေနေပြီမတရားနေကိုဒုက္ခရောက်နေပြီထက်ကလည်းတရားရုံးနဲ့အိမ်တွေပဲဖြစ်နေတယ်လောက်သားစရာလည်းလောက်သားစရာစားမယ့်အချိန်ကိုမရှိတော့ဘူးလူမှုဆုဒုက္ခအဝါဝါတွေခံစားနေရပြီအဲ့တော့ကြောင့်မို့တောင်တော်မတွေကမရမရှင်းတိုက်ပါလိမ့်မယ်ဒီနေ့ဆန္ဒပြခဲ့ကြတဲ့တောင်သူအများစုဟာပိုင်နဲ့ကျူးလွန်မှုအကျိုးဖျက်ဆီးမှုပုံမှန်4409တို့နဲ့တရားစွဲဆိုခံထားရသူတွေဖြစ်ပါတယ်။ပြည်ဦးနယ်မြို့နယ်ဟာတရားဥပဒေစိုးမိုးမှုအားနည်းလာပြီးတောင်သူတွေအတော်များများဖမ်းဝရမ်းထုတ်ခံနေရပြီလို့ဆန္ဒပြပွဲမှာပါဝင်ခဲ့တဲ့ဇီးပင်ကြီးကျေးရွာတောင်သူဒေါခင်ထားကြီးကပြောပါတယ်။ပြည်ဦးနယ်မြို့နယ်မှာတရားဥပဒေစိုးမိုးမှုအင်မတန်နှဲပါပါတယ်။အုတ်ချုပ်ရေးမန်တိုင်းတရားစီရင်မန်တိုင်းတရားဥပဒေပြုရေးမန်တိုင်းတရားစီရင်မန်တိုင်းအထိအင်မတန်ကိုမှလည်းဟိုအားနည်းချက်တွေရှိပြီးတော့မှတောင်သူတွေမတရားဆွတ်ဆွဲခံပြီးတော့မတရားလဲဟိုဖမ်းဝရမ်းတွေထုတ်ခံရတဲ့အနေအထားတွေဖြစ်နေပါတယ်တပ်ဆိုင်ရာဌာနတွေကမှန်မှန်ကန်ကန်ဖြေရှင်းမပေးဘူးလို့ဆန္ဒထုတ်ဖော်ပွဲမှာပါဝင်ခဲ့သူတောင်သူဒေါ်မေကြီးကပြောပါတယ်လေအမီနဲ့ပတ်သက်ပြီးတော့တောင်းဆိုလာတာလဲကျမတို့နှစ်ပေါင်းဟိုကြာလာပါပြီเนาะအရင်ဆိုရလက်ထက်ကတည်းကတောင်းဆိုလာတာပါအဲအရင်ဆိုရကတည်းကအရင်ဖြည့်ရှင်းမပေးတဲ့တော့ရဲ့အခုကြည့်စုဆိုရမှလဲကျမတို့ကဆက်လက်ပြီးတော့ဒီဓာတွေကိုတောင်းဆိုနေတာဖြစ်ပါတယ်ဟိုမမကန်ကန်နဲ့ဖြည့်ရှင်းပေးမှုမရှိပါဘူးအဲ့ဒီတော့ကိုကျမတို့တောင်းသူတွေကနေပြီးတော့ဆင်းရဲဒုက္ခတွေခံပြီးတော့ဆင်းရဲဒုက္ခတွေလည်းရောက်တဲ့အတွက်ဒါကိုအချိန်ချင်းခါခါတောင်းဆိုနေတာကိုလည်းဖြည့်ရှင်းပေးမှုတွေမရှိသည့်အတွက်ကျမတို့ကအချိန်ချင်းဒီလမ်းတွေပေါ်ကိုထွက်ပြီးတော့ဒီဆန္ဒရတောင်းဆိုနေရဖြစ်ပါတယ်ရှင်ပြည်ဦးနယ်မြို့နယ်အတွင်း1998ခုနှစ်ကစလို့ကော်ဖီစီမံကိန်းနယ်မြေအဖြစ်စေတလုံးကျေးရွာ၊လေတော်၊တပြေရီ၊ရေငယ်၊ကျင်ကနိုင်ကျေးရွာအပါအဝင်ကျေးရွာဆယ်ရွာကမြေဧကပေါင်း 2,000 ကျော်တင်စီခံခဲ့ရတယ်လို့ဆန္ဒပြတောင်သူတွေကဆိုပါတယ်လက်ရှိအချိန်မှာတော့စီမံကိန်းအကောင့်ထဲမဖို့နိုင်တဲ့မြေယာတွေနဲ့စီမံကိန်းပိုရှံမြေတချို့ကိုမူလတောင်သူတွေကဝင်ရောက်ထွန်ရက်လုပ်ကင်နေကြတယ်လို့သိရပါတယ်ရှင်RFA ပတ်စံသတင်းမဂ္ဂဇင်းအစီအစဉ်ကိုထုတ်လွှင့်နေတာပါရှင်။ကချင်ပြည်နယ်မှာစားဝတ်နေရတဲ့အလုအကိုက်အခက်အခဲတွေကြောင့်အမျိုးသမီးတွေတရုတ်နိုင်ငံဘက်လူကုန်ကူးခံနေရတာတွေရှိနေပါတယ်။အစိုးရအနေနဲ့လူကုန်ကူးမှုတားဆီးကာကွယ်ရေးနဲ့ပတ်သက်တဲ့ပညာပေးဟောပြောမှုတွေကိုစစ်ဘေးကယ်ဆယ်ရေးစခန်းတွေမှာကြည်ကြဲပြန့်ပြန့်လှုပ်ဆောင်ပေးဖို့အဲ့ဒီစခန်းတွေမှာခိုးလုံနေကြရတဲ့အမျိုးသမီးတွေကပြောပါတယ်။ RFA သတင်းတော်ကိုကျော်မျိုးမင်းသတင်းပေးပို့ထားပါတယ်ရှင်။ဒီနေ့ကဝိုင်းမော်မြို့နယ်ခတ်ချွတ်ကျေးရွာစစ်ဖေးဆောင်ကေဆေးစခန်းဖြစ်ပါတယ်။ဒီကေဆေးစခန်းကိုပြီးခဲ့တဲ့မတ်လအတွင်းကနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်လာရောက်လည်လာခဲ့ပူပါတယ်။ဒီကေဆေးစခန်းတွေမှာလူကုန်ကူးမှုတားဆီးကာကွယ်ရေးတွေနဲ့ပတ်သက်ပြီးဒေသအုပ်ချုပ်ရေးအာဏာပိုင်တွေကအခါအလှဆော်လာရောက်သိပညာပေးဟောပြောလေးရှိပါတယ်။ဒီလိုလူကုန်ကူးမှုတားဆီးကာကွယ်ရေးနဲ့ပတ်သက်ပြီးစစ်ဖေးကေဆေးစခန်းတွေမှာနေထိုင်တဲ့လူတွေကဘယ်လောက်ထိပြည့်စုံလဲထားလဲဆိုတဲ့အခြေအနေတွေကိုကျွန်တော်ဆက်တင်ပြပါမယ်ခင်ဗျာ။လူဦးရေ900ကျော်ရှိတဲ့ခတ်ချွေရွာကေဆေးစခန်းမှာခိုးလုံနေကြသူအများစုဟာရှမ်းနဲ့ဗမာတိုင်းရင်းသားတွေဖြစ်ပါတယ်။ကေဆေးစခန်းတွေမှာအစောပိုင်းနှစ်တွေကလူကုန်ကူးမှုတားဆီးကာကွယ်ရေးနဲ့ပတ်သက်လို့အသိပညာပေးမှုတွေရှိပေမဲ့အခုနောက်ပိုင်းမှာလာရောက်ဟောပြောတာတွေနေရတယ်လို့ပြောကြပါတယ်။ကလေးတငယ်နဲ့စကြဝဠာရွယ်တွေအပါအဝင်ကေဆေးစခန်းမှာခိုးလုံနေကြသူတွေအတွက်လူကုန်ကူးမှုတားဆီးကာကွယ်ရေးနဲ့ပတ်သက်တဲ့အသိပညာပေးဟောပြောမှုတွေကိုပုံမှန်ဆောင်ရွက်တင်တယ်လို့ခတ်ချွေရွာကေဆေးစခန်းကဒေါ်ကြည်လင်ကပြောပါတယ်။ဆက်ဆောင်အကြောင်းရတာအတိပညာမကျေဝါလို့လဲဟောက်ကောင်းဟုတ်လိမ့်မယ်စီးပွားရေးအဆင်မပြေလို့လဲဟောက်ကောင်းဟုတ်လိမ့်မယ်နောက်ပြီးဒီလိုမငင်းချမ်းဘူးဆိုရင်လဲဖြစ်နိုင်ပါတယ်ဘာလို့ကိုတက်စီကဝင်လာပတ်သက်ပြီးတော့ဆိုင်အခုပြောသလိုပဲအတိပညာပေးရည်လဲများအတိပညာပေးများလာလို့ပေးရင်လဲဒီအားလဲတက်စီတလူတော့ရှော့ချတလူတော့ဖြစ်သွားမယ်လို့ထင်ပါတယ်အကြောင်းမူနည်းများတင်တာနဲ့ပါတယ်
คงสามคนเนาะเจนดามเขาอุ่นต่อมาเขาอธิปัญญาปีฮอบโยเป้กูคนเนาะเออเนี่ยลีหลาลงปีเนาะตั้งมาแล้วปีนี้ด้วยงาสุยาอุชยินเนี่ยมีมาเกษตรขันกู้เจ้าชีพีหรือเยลีดาวนิบาคุลงนี่จะรับเชื่อไปเลยวัยมอมยูเนมาเกษตรขันเสกุจ้าชีพีหรือเยชกดังจ้าชีพาเลยเกษตรขันนี่มาคุลงนี่จะดูมีอาซูอาเกลิตังเงตจีเวอเนี่ยมีอุตมีรู้เชื่อไปเลยเกษตรขันที่ชมาลูกงกุมุกาวิตาซีเนี่ยปัตเตเตที่ปัญญาปีปูสตาร์ที่ชกการาเรียชีเบเม่ที่ชินาเลดูเรียชีเรลูที่รีชจัดระบบมาปั่วดูเรียชินีราบาเกษตรขันนี่มาคุลงนี่จะดูด้วยฮะลูกแก่งสัตว์ตัวเสมาเปียมุเนตูลูกมุพยาตนาเรียป่าวิ่งสิ่งดังยารุเล่เนเน่มีอาศัยลูกขันซานในจารุเรียพิบาร์เร่ที่ลูกชินีมิวมามุ่ยจี้อาลุ่ยเมติอุนัยงามเบพยองตุสังขยานัยเน่ในทารุเล่ชินีราจาวที่ปิญญาเปียมุเรกุตุมีสังเวสิลูกจาราบาวัยมอมิวเนกาตากราเตอร์ดอพุนอยจามาคุลงในจารุเรียกาชันตายนารุมีอาบีตากราลิสุนิเชนตินาเกษตรขันมาคุลงในจารุมีอาซูอาลิสุลูมิวเรียพิบาร์เร่ลูกเย่เนี่ยวันจันทร์ชีเรวัยมอมิวตากราลิสุนิเชนเตนองเกษตรกรรมคุลงนี่เรดอยิมสากะลูกงูมาขยายองดีท่านเตนเอชจุนเนปัตเตบีคุลูพยาบาลเออันที่การเราโกยเนี่ยปัญญาตรงยังบอกว่าตุ้มอันที่ก็ไอ้มาเคเคเลยสุบิมาตุ้มยาลูกกุลีบาลเออขอได้เข้ามาเกี่ยวปีมาลูกยาเลยแต่เนี่ยกูก็เล่าไปเลยลูกพยาบาลหายดีอาชีเลยตัวในจาระเลยตัวเลยมีเนี่ยเลยอุบมาตามีเลยกูว่าตัวแม่มาขายได้กูเลยมาขายอยู่มันเปลี่ยนไงกูลู่เย่จะทำยอดชีเร่ไม่น่าเส้นโจเซ่ก็ได้เลี้ยงน้องเกษตรสกามาโร่สิบเอ็ดคนลงนี่จารุมีอาซูอาเกชินตายน่ารีบที่บาร์เร่นั่นทำเส้นคนนี้เล่ามาเอริสกังอาเต้นเสียอยู่เกชินมีดมีเงาตัวกูสิมีดตัวซาดูการเตียวบิโอคอร์ดาบีเตียวสินิมียาพี่ยองซาเกบาร์เร่คู่ขามาเอริมีดมียาเกลี่ยเตียวมีพ่อท้าบีเปียนลันจินีเร่โลพงเอเซ่ตัวยาทาร์เร่มาพี่ดูมาเร่ไซงาสูบาร์เร่เที่ยวในงานมายองซังขณะยารีนิมาอุปยานลาลุยองคุณยี่เปี้ยสิลูเรลูซึ่งโจเซ่ก็ตั้งเล่ตินอเกจิสขามาคุลูนี่เร่มาเรซังงาพยาบาลเร่นิมาเลวก็เราอมาจีกับเป็นตัวชายออกมาตัวนี้ใช้ออกมาตัวนี้ยาองสุมาขอตัวเลยขอตัวมาตู้ก็เราแต่เสียงหูบ่มองกันดูเนี่ยเปลี่ยนเสื้อตัวมาเทปไปเลยแต่นิมาแต่เทปไปเลยพี่มานิมาว่าเราหกเป็นมาแต่ตัวยุคอันยุตานี่บ่เนาะตู้ก็เปลี่ยนเสื้อไปเลยละไอ้ตู้ก็ยองซาเลยพี่บอกเป็นสันเลยโอ้ยองมาสิมาจุมายองมาไปหกเดตัวเลยยองมาสิมาหม้อก็ยองมาเนี่ยเป็นสันก็เราที่สิมานี่นี่มากกูตุ้มยากกูเป็นซาเลยพี่เนาะแต่ยูยองจ้ากูเป็นซาเลยพี่ไปรู้เลยเออรูปจำเจอแล้วจุมาดูก็ตัวบ่มตัวบ่บ่ตัวบ่มตัวบ่สับจันไรแต่จุมาดูว่าจันไรจุมายาดูตัวสิมาถ้าจะองเกษตรขั้นนี้มาลูกงูมาขยายสุยากติปัญญาไปลงงานอยู่จะเป็นส่วนลูกสังบูรุลานี่จาราพี่ป่าเลยลูกงูรู้เรียนเนี่ยดีด้าเชิงกาลามีเว้ยအတိပညာဘူးတူတာအာနေဒူတွေနဲ့လူမှုစီးပွားအဆင်မပြေသူတွေကိုပြန်မှထားပြီးဖျားယောင်းတွေးဆောင်လေးရှိပါတယ်။နေမြေမငင်းချမ်းမှုဆင်းရဲမွတ်တေမှုနဲ့အတူအလုတ်ကန်ရှာပတ်မှုတွေကြောင့်ကစေးစခန်းတွေမှာခလုံနေသူတွေအပါအဝင်တိုင်းရင်းသားပြည်သူတွေဟာဓာတ်ရိုက်ဓာတ်မဟုတ်တွေဝိုက်စာနဲ့လူကုန်မှုခံရသူတွေဖြစ်နေတာပါ။ပြည်တွင်းမှာအိမ်ပေါ်ကလေးလူတန်းစတဲ့ပုံစံတွေနဲ့လူအားကောင်းမှုဖြတ်ခံရတယ်လို့ပြည်ပနိုင်ငံတွေဘက်ကလည်းဇနီးများအဖြစ်ရောင်းစားခံရတာအနေခံစားတောက်ဆိုင်စားတဲ့နေရာတွေနဲ့လူအားကဈေးနှိမ်ခံရတဲ့လူသားတွေအဖြစ်นิมิโซเนี่ยลิกุงกุขันยาดาลุอาก้ามุဖြတ်ခံရတာတွေရှိနေတာပါဒီလိုအဖြစ်အပျက်တွေကိုကာယကံရှင်လิกุงกุခံရသူတွေကလူတိရှင်ချာထုတ်ပေါ်ပြောဆိုဖို့ဝင်လေးလေးရှိကြပါတယ်ဒါကြောင့်လက်ပြစီယုံမခံရအောင်စီမျိုးတန်းချင်းတွေအပါဝင်လူတိုင်းကိုအယုံမလွယ်ကြဖို့စတဲ့အသိပညာပေးပို့စတာတွေကိုအစိုးရကလူစီကားရနေရာတွေမှာစိုက်ထူထားတယ်လို့လက်ကမ်းစာဆောင်တွေဖြန့်ဝေပြီးတော့လည်းအသိပညာပေးတာတွေကိုတွေ့ရပါတယ်ဒါပေမဲ့လည်းလူတို့အတွင်းထိရောက်တဲ့အသိပညာပေးရေးလုပ်ငန်းတွေကိုကျေပြတ်စွာလှုပ်ဆောင်ဖို့တော့လိုအပ်နေဆဲဖြစ်ပါတယ်အမျိုးသမီးကလေးတငယ်နဲ့အချမ်းမီတို့တူးကိုမဆိုလူကုန်ကမှုကျွလွန်ကြောင်းနဲ့ငွေအားလူအားနဲ့ပူပေါင်းပါဝင်ကြောင်းပြည့်မှုထင်ရှားပါကအမြင့်ဆုံးပြည်ထောင်အဖြစ်ထောင်ဒဏ်တသက်နဲ့တည်ထောင်အထိချမှတ်နိုင်ကြောင်းအစိုးရရဲ့အသိပညာပေးလက်ကမ်းဆောင်ဆောင်တစ်ခုမှဖော်ပြထားပါတယ်အချိန်မီရနေရာမျိုးလူကုန်ကူးခံရနေတာကြောင့်လူကုန်ကမှုကာဝေးရေးနဲ့ပတ်သက်တဲ့အသိပညာပေးမှုတွေကိုစစ်ဘေးကစေစခန်းတွေမှာဆောင်ရွက်ပေးရမှာဖြစ်တယ်လို့မြို့ရွာရပ်ကွက်တွေထဲမှာလည်းဆွေးနွေးဟောပြောပေးဖို့လိုအပ်နေတာဖြစ်ပါတယ်ခင်ဗျာပတ်စင်သတင်းမဂ္ဂဇင်းစီစဉ်ကိုကြည့်ရှုနေရတာပါရှင်ပရိသတ်များရှင်မြန်မာစံတော်ချိန်ည၈နာရီခွဲနေ9နာရီထိ RFA ကထုတ်လွှင့်တဲ့ရုပ်မြင်သံကြားစီစဉ်ကိုကွန်ပျူတာအင်တာနက်ကတဆင့်လဲတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပါတယ် RFA မြန်မာပိုင်းစီစဉ်ရဲ့အင်တာနက် website လိပ်စာကတော့ www.rfa.org/bamis ပဲဖြစ်ပါတယ်
2019ခုနှစ်အောက်တိုဘာလနောက်ဆုံးပတ်အတွက် RFA သတင်းမဂ္ဂဇင်းအစီအစဉ်နဲ့ဒီမှာနေပြီးဆုံးပါပြီ။ကြီးကျူးကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။